အနက်ခုနှစ်ဆယ်အတွင်းပထမဆုံးအကြိမ်ဖြစ်အမေရိကန်သမ္မတရွေးကောက်ပွဲမှာရှင်ပြိုင်ကယ်ဘူးသူနှုတ်တချီထိတ်တဲတွေ့ဖို့တေချာသွားပြီဖြစ်ပါတယ်။ဒါကတော့သမ္မတဂျိုဘိုင်နဲ့သမ္မတဟောင်းထွန်နဲ့ထွန်တွေရဲ့ထိတ်တဲတွေ့မှုပါ။အမေရိကန်ရဲ့သမ္မတရွေးကောက်ပွဲဒီမှာသမ္မတဟောင်းနဲ့အသက်ထိတ်တဲမှုတွေတာဟာနှစ်ပေါင်း80ကျော်ပြီဖြစ်ပါတယ်။ဒါဟာနှစ်ပေါင်း80ကျော်တွ
Democrat ko kozabi bi tamna hauton ne thaga Republican ko kozabi ma phit de so da te ja ba bi American bi ne a myaw su ma primary lo kho de party twin lo wet de ko zale a ye twa ywe che pwe twin thulo no u ha lo wet de ko zale a ye twa ti ti phi mi ke ba le tamna ywe kaw wet ma shin myan khe tu ne ya khu lo naw de chi thait de twa da a ne 80 ni ba ma patthama song chein ma tamna pa ne twa Democrat party twin ma ဆာရဲပေါ်ကအတိုက်ခံလို့အရှင်ညွှန်းခေါ်လို့ရှိတဲ့အမကောင်းလာတဲ့အပြန်အရွေးခံသူတွေသာရှိခဲ့ပါတယ်။ပါတီကသူ့ဘော်ထဘီယုံကြည်မှုပေးတဲ့အတွက်ဂုံယူပါတယ်လို့သမ္မတပိုင်နိုင်ငံဆိုပါတယ်။ထန်ကတော့ Republican Party မှာတေချာသွားပြီဖြစ်ပါတယ်ခုလိုပြန်ပဟောင်းတို့ထပ်ပြီးရှင်းပြနေတာအမေရိကန်သမ္မတရွေးကောက်ပွဲမှာရှာပါတဲ့အတွက်ဒီ2024လေးနိုဝင်ဘာရွေးကောက်ပွဲကိုအမေရိကန်စစ်မကတက္ကပါလုံးကပါစိတ်ဝင်စားဆောင်ကျင်နေကြပါတယ်ဒါလည်းပြင်တော့တောင်ပိုင်းကနိုင်ငံရေးသမ္မတပမောက်ခါကတော့ဒီလိုအခြေအနေဟာအင်မတန်ထူးခြားတဲ့အခြေအနေလို့ပြောပါတယ်ဒါအပြင်ပြောရရင်တော့အခုသမ္မတပိုင်နေနဲ့ သမ္မတဟောင်းထရန့်တို့ပဲပြန်တွေ့မယ်ဆိုတာဒီမျိုးဖြစ်ဘူးလားဆိုတာကိုလူတွေသိကျင်ကြပါတယ်ပြန်ကြည့်မယ်ဆိုရင်ခက်စစ်စစ်တို့လိုမျိုးအခြေအနေတချို့တော့ရှိခဲ့ပါတယ်တင်မများလာပါဘူးအဲ့ဒီတကတခုကတော့1800 1890ပြည့်ကျော်နှစ်တည်းမှာဂရိတ်ကလေးနဲ့ဗဂျင်မီဟာရီဆင်တို့ရဲ့ထိုက်တိုက်တိုးပွဲပါနှစ်ယောက်စလုံးရဲ့နာမည်ကိုခုခေတ်မှာအများစုကမသိတော့ဘူးလေသူတို့ကလည်းဟိုတုန်းကအမေရိကန်သမ္မတဟောင်းနေပဲသူတို့ကလည်းလက်ရှိသမ္မတနဲ့စိန်ခေါ်သူသမ္မတဟောင်းတို့ပြန်တွေ့တဲ့အဖြစ်အမျိုးပါဒီလိုမျိုးသမ္မတတစ်ယောက်နောက်